着不夜，特别苦你不着不夜，特别苦你不着不夜，祝神的面多热烈，特别夜里特别苦你特别苦你不着不夜。ကဘာကျော်တိုင်းမဂဇင်းမျက်နှာဖုံးရှင်တာယာရေကရုံးရဲ့တရားတော်ဒီရက်ပိုင်းမှာတော့အတော်ပေါက်နေပြီဗျာ။ဗါတဲ့ကဲမသားကြီးဘုတပုကျင်ဆိုရေဆက်ခွက်ကင်လိုက်ဆိုအလူဒဏ္ဍာပြုကြသည်မှာဤသူပြုရကုသလကြောင့်အမြတယ်ဗျာ။သုံးပါတီပြောင်းဘလောင်ပလဲကောင်းကလည်းချူမိုင်မိုင်ကကြိုးလေးပဲသူကတတ်တယ်မအေးသေးစင်းမာတော့ပြို့ဆိုပြီးတော့တောင်မှထထဆဲနေတယ်။ဒါရင်ဘဲလားဆိုတော့ဟိုဖိုးကြီးတယောက်ကလည်းရန်ကုန်ကနေမှမြစ်ကြီးနားယထားစီးတဲ့ပုံမြင်လိုလိုတပေါင်းလိုလိုနဲ့မြောက်မြမာမှာခစ်ဆားနေသေးတယ်ဗျာ။ဘယ်မျိုးမှယထားပြောင်းစီရမလဲလို့အဖိုးကြီးကမေးတာကိုအဖမန်းလေးကြာရင်ဆင်းရမန်းလို့ပြန်ဖြေတဲ့မန်းလေးကလည်းကြာတော့မှလေ။မုံမသားတွေကိုယ်တိုင်ကသူတို့ရဲ့ဇက်လိုက်ကြော်ကြီးမောင်ကျင်ဆိုးကိုအားပေးချက်ကတော့အဲ့လိုကြမ်းနေတာဗျာဒါပေမဲ့ဒီလောက်နဲ့ဘုဒ္ဓဘုကျင်ဆိုးကမဖြုံမဖြုံရချာမဖြုံပဲဖြစ်ပြက်ရှုပါဆိုဘူကြီးထိုင်ရိုက်နေတယ်လို့ပဲသူ့အတွေးနဲ့သူ့ပလန်နဲ့သူကရှိနေတာဘသူတွေဘာပြောပြောဘုဒ္ဓဘုကျင်ဆိုးကဂုံးမပါတဲ့စပိန်မော်ကိုကြုံကြုံပြီးနင်းနေတော့တာဇောက်ကနေတစ်ချက်နင်းလိုက်ဇွက်ကနေတစ်ချက်ဝင်လိုက်တယ်လို့လှုပ်လိုက်မြုပ်လေပြီးတက်လေလို့ပြောလို့တော့မဆုံးတော့ဘူးဖြစ်နေရတယ်ရမခကြတဲ့အထိမ့်မတ်ဆိုကရေဒီပွဲကြီးဝီချဲကျင်းပါအောင်မရေဗျ။အဲ့ဒါပြီးလို့ရှင်တော့သူတက်သားတွေအတွက်အမျိုးသားအားကစားပွဲတော်လုပ်ပေးအောင်မှာ။သူတိုင်းမူတမမူဘူဟာမူတွေခုံပြေခုံပြေထူးကျွန်ကြတယ်လေ။ဘူဟာမူတွေကအဲ့တော့ပြောရရင်တော့ပြေးလိုက်ကြတာကလည်းမှုံလို့ခြံခုံရမှာလဲတကယ်ဆရာကြီးတွေကြီးပဲ။စခန်းပြည့်ပြည့်တဲ့နေရာမှာလဲဗတ်မတူတက်လူတွေကြီးကိုဗျ။အိုလံပစ်ကိုအဲ့အဖွဲ့ကစောစောကလှုပ်ပြီးပြန်ခိုင်းလိုက်လို့ရှင်ဘုတက်ဘူးကျင်ဆိုးအာကစားကဘာလွှမ်းမှုကတော့တေချာတလောက်ပဲသို့တော့ခယူမှာလည်းအစံနဲ့ဂျပုမှာလည်းအကြံနဲ့ဆိုသလိုကြောင်သူတော့ကြံတခိုးခင်ယူကိုလည်းရုရှားကိုပစိယိုလှုပ်ခိုင်းလိုက်တယ်ငပူတင်းသားဘောကငပူတင်းသားအာကိုရငပူတင်းသားရွှေတောင်ကြီးကဲပါယူပါတစားသာထကျွေးကြော်ကြတော့တာပဲဒါကောdo you copy အထာပေါ့ဗျာတာကောကလည်းကဘာပတ်ပြီးကဗျာဖတ်နေတာလေအထာပေးလို့ကတော့ဆရာလေးတော်မချမ်းဘူးဆိုသလိုမျိုးယော့ကြဆိုပြီးတော့စိန်တပန်ကောက်စွတ်ချက်ချင်းရောက်ချလာတော့တာပဲဒါနဲ့စကားမဆက်တာကောနဲ့နှုတ်ကြီးအတော်ကြီးကြိုက်နေတဲ့တကောင်းဆက်ယုံတိမ့်တာမနဲ့မဆိုင်ဘူးအဲ့ဒါကအဲ့မတိုင်ခင်ကတည်းကကအပေးယူကတဲ့နေကြတာဆိုပဲလိုင်းပေါ်မှာကတေယုတ်အေးကျွမ်းကျင်သူဆွာဆွာစွတ်ကြားတွေကတော့တော့မပြောလိမ့်နဲ့ယုံမဲမထင်ပါဘူးနောက်တစ်ခုဒါနဲ့ဟိုပိုးဤဆန်လင်ကလည်းခြေမတွေကိုယ်အမြုပ်လိုက်တစီစီနဲ့မို့တုံးကြော်မတို့တတိုက်ကခေါင်းငိုက်ဆိုင်ကြနေတဲ့အဖြစ်တောင်ရောက်နေပြီပြပရောက်တို့ရသားတွေကပိုက်ပိုက်ပြန်မလွှဲကြလို့မို့ပုံကြောင်ကြောင်ပြောက်ကြံရမရအဆုံးတောင်မှတဲကောတွေကိုပဲလှိုက်လိုက်ရိုက်ထုံနေတယ်အခုဆိုကြားမိတဲ့လောက်ဆိုလို့ရှိရင်တလကိုတူးထွက်လျံထီတောင်မှမိုက်မိုက်ရန်ရန်ရိုက်ထုံနေတဲ့ရယ်ဒီရပိုင်းအားရဆုံးတရင်ကတော့ထုံစိန်လင်းဂျင်းကောက်လက်ချက်နဲ့ဒင်းတို့ဂျံပါးတွေဂျံပါးတွေအလုံးမဖြစ်တဲ့ကိစ္စတွေထုံစိန်လင်းကအောက်တန်းစား ODS အဘက်စင်64ကဘူအောင်ဘုဒ္ဓဘုကျင်ဆိုးတဲ့နေနိုင်ကလည်းကြာတာပရိ5တနင်္ဂနွေ1ဘုဒ္ဓဘု4ဆိုတော့ပေါင်းခြင်းအပြင်ဘူပဲလက်ရှိ6လခန့်စီထိုးထားတဲ့အစီဝေးအမှတ်စဉ်ကလည်းနှစ်မြင်းဆောင်24ဆိုတော့ပေါင်းလိုက်ရင်အဲ့ဒါကလည်းဘူပဲပေါ့ဗျဆိုတော့ကဒီ6လမှာဒီဘူကောင်မပြုတ်ဘယ်ကောင်ပြုတ်မလဲဆိုတဲ့သဘောထီတော်မှဖြစ်လာနေရမွန်စကီတို့ရှမ်းမန်းအော်ပရေရှင်းကလည်းဒိုမန်လီမျိုးကြီးနဲ့တခေါတပြေးစားပြော့ပြော့ပဲကြံတော့တာမဟုတ်လားပြောရင်ရမွန်စကီရဲ့အောင်စကားကြောင့်ဗမောတွေလည်းအကုန်လုံးငိုတဲ့ငိုကုန်ကြရပြီညည်ရင်နဲ့မြက်ခွက်ကိန်းနဲ့ကနန်းနဲ့ရီမွန်စကားစော်တာဘူးဗျ။ຫນွေဦးတက်ဖွဲ့တွေပိုင်ပိုင်နိုင်နိုင်တင်းထားတာက
85မြို့လောက်ရှိတယ်ခုတော့တပိတ်ချင်းတစ်မြို့တိုးလိုက်လို့ရှိရင်86မြို့ဖြစ်စေတယ် Nice သိတော့မသိရသေးဘူးသို့တော့ခါဝေးတွေကိုဝိုင်းဝန်းပိတ်ဆို့လောင်ထားတဲ့မြို့က105မြို့လောက်ရှိနေတယ်သူတင်ကိုတင်တိုက်ပွဲဝင်နေတဲ့မြို့က84မြို့ဆင်းရဲချုပ်တော့ဘုဒ္ဓဘုကျင်ဆိုးအိမ်ထောင်ထဲမှာမြို့သူရဲ့အိမ်ထောင်ထဲမှာသူပိုင်တဲ့မြို့ဆိုလို့တရားတော်မကြံရှာတော့ဘူးပြောရရင်တော့သူ့ရဲ့လွတ်မြောက်နေမြေကနေပြည်တော်တာတာလောက်ပဲဖြစ်တော့တယ်နေပြည်တော်တို့ကသူ့ရဲ့လွတ်မြောက်နေမြို့လို့တော့မှဖြစ်နေပြီဘာလို့ဆိုအဲ့နေပြည်တော်လေးထဲမှာပဲသူ့ဘဝကျင်းလဲကျက်စားနေရတဲ့အခြေအနေဖြစ်နေပြီအဲ့မှာပဲမௌဓမသားတွေငိုစမ်းပေါ်လိမြမပြည်မြေုံကြီးရှေ့ချပြီးတော့ငါတို့မှဇီးကွက်ခေါင်းပြတ်တလောက်ပဲကြံတော့တယ်ဆိုပြီးတော့လောင်လိုက်ကြတာမှလောင်လိုက်ကြတာမှတကယ်ဦးပဲကဲဒီနေ့အားရဆုံးကတော့ငါတို့ဗာသမရာကြီးကဟိုဘက်ရက်ွက်ကသမရာအတုရောင်ဂျင်းကောင်ကိုတောက်ယူလို့တစ်ကဲထဲလိုက်တဲ့ဟာကြီးကြိတ်လိုက်တာမှပပဆက်ဆက်ကိုပဲဒါတော့နောက်ဆုံးဖောက်ပိတ်တဲ့နေနဲ့လဲဆက်ပြောရရင်တော့နှလို့ကြီးတိုက်ပွဲမှာလဲတာကောရဲ့ပိုက်လိုင်းစောင့်စခန်းငါတို့ဗီဒီယိုတွေကတင်လိုက်ပြီတဲ့တာကောရဲ့လဲမျိုးကိုလဲနောက်တစ်ခွက်ထည့်ပြီးတော့ညှစ်လိုက်တဲ့သဘောလိုတော့ပြောလို့ရတယ်ကဲအဲ့တော့ပြောချင်တာကမကြမီလာမီမျောဆိုတာမဟုတ်တော့မကြမီလာဖို့လာလေဦးမီမျောမနေနဲ့အရောက်ကိုလာလိမ့်မီဗျာပြီးတော့ပေါ့အောင်လို့ကြီး